တင်ရတဲ့ပြာတာဝိသတုဝိသပရမိတ်ဘုရားကိုယ်တော်နဲ့ချက်ချားလို့ဘုရားကိုယ်တော်ကပြန်ပြီးတော့ဒီချက်ထားတဲ့အမီလေးချက်ပြန်ပြီးရှင်းဖို့လင်းဖို့အဲဒီရှင်းတဲ့လင်းတဲ့နေရာမှာအမီလေးချက်တုံးလက်မခံမဲနဲ့ပေချတော်မူတဲ့သဘောလေးအဲ့ဒီအမေလက်ကျက်လဲမှတ်မိအောင်ကြိုးစားမှတ်မိအောင်လည်းမှတ်တာပထမအမေကဒီဘက်ကရဟန္တာပြေးလို့ရှိရင်ဘုရားဖြစ်သေးသလားဒုတိယအမေကဒီဘက်ရဟန္တာပြေးလို့ရှိရင်ဘုရားမဖြစ်ဘူးလားတတိယအမေကဒီဘက်ရဟန္တာပြေးရင်ဘုရားဖြစ်တာလည်းရှိရဲ့မဖြစ်တာလည်းရှိရဲ့ဒီလိုလားသရုတ်တာအမေကတော့ဒီဘက်ကရဟန္တာပြေးလို့ရှိရင်ဘုရားဖြစ်တယ်လို့လည်းမယူနဲ့မဖြစ်ဘူးလို့လည်းမယူနဲ့ဒီလိုလားအမေလေးချက်ပထမအမေကသတ္တရာဝါဒဒုတိယအမေကဥစ္စေတာဝါဒတတိယအမေကဈေကိစ္စသတ္တရာဝါဒသရုတ်ကအမေကအမရာဝိကိပါဝါဒမေးတဲ့အမေလေးပါတို့ဒိဋ္ဌိရဲ့အကုန်လုံးသတ္တရာဒိဋ္ဌိဥစ္စေတာဒိဋ္ဌိဈေကိစ္စသတ္တရာဒိဋ္ဌိအမရာဝိကိပါဒိဋ္ဌိကောင်းဖရာပဲဖြီးပဲမီးမလက်မကောင်ပယ်ကြတော့ဒီမီးမျိုးမမီးတင်ဘူးဒီမီးမျိုးမမီးတင်ဘူးနဲ့ပယ်ကြတော့အဲ့ဒါစိန်တာပြီစိန်တာဆိုရက်ဒီလိုကြံစီမှုလေးတွေအသီးသီးရှိတာရဲ့ဒီဝိသပရပမီးတဲ့အမီးလေးပါဆိုပဲကိုယ်ပိုင်ဉာဏ်လေးတွေနဲ့ကြံကြည့်ရတယ်ဖြစ်ပြမေးကြလည်းမရှိဘူးကြံကြံဖာမှာကက်ကက်တက်ကရုပ်သူကမေးရမှာကြည့်သူမေးရမှာမဟုတ်ဒီဘက်ကယဟန္တာသိရင်ဟိုဘက်ဖြစ်သလားမဖြစ်ဘူးလားဒီနှစ်ခုပြင်မေးရလဲမရှိသာတော့ဒီနှစ်ခုပဲမေးရတယ်ဒါဒီနှစ်ခုမေးကြည့်ဖြစ်သလားမေးပြန်လဲဒီအမေငါမမေးပြန်မဖြစ်ဘူးလားမေးလဲဒီအမေငါမမေးပြန်ဒါလို့ကြံပြရပါမေးရလဲမရှိမေးရရှိရင်အခွင့်ရေးအကုန်လုံးမေးထားရတဲ့အတိုင်းဘုရားကိုယ်တော်မြတ်ဘယ်အမေမှလက်မခံတာဘာကြောင့်လဲအဲ့ဒါမိမိတို့စိတ်ဓာတ်မြတ်ဉာဏ်လေးဉာဏ်ကစားဟုတ်ဘုရားမြတ်စွာဘုရားကိုရုဏာကဝိသဗ္ဗရကြီးသူ့ဉာဏ်နဲ့မလျော်လို့ခြေတော်မူတာပယ်တော်မူတာတို့လူစုကတော့ဒါလေးစီယာစင်ကနဲ့စိတ်ကူးဉာဏ်စဉ်းစားဉာဏ်လေးကစားစဉ်းစားဉာဏ်လေးဝေဘာကြစဉ်းစားကြဘုရားကိုရုဏာပထမအမေတုန်းကဒီဘက်ကရန်တာပြင်ဟိုဘက်ဖြစ်သေးကြလားမေးမဖြစ်မဖြစ်ဘူးလို့ဖြေလိုက်စဉ်းစားအမဖြစ်ဘူးဆိုလို့ရှိရင်လည်းမဖြစ်ဘူးပေါ့ဖြစ်သေးတယ်ဆိုရင်ဖြစ်သေးတယ်ပေါ့ဒီအမေးနှစ်ခုဒါကြီးဖြေလိုက်မယ်ဆိုဒါပဲကြီးအရှင်ဘုရားဟုတ်ပဲဖြစ်သေးကြလားအေးဖြစ်ရင်လည်းဖြစ်သေးတယ်မဖြစ်ဘူးလားဗျာအဲမဖြစ်ရင်လည်းမဖြစ်ဘူးဒီနှစ်ခုချင်းဖြေပြပါကြီးဟုတ်ကဲ့လားမှန်ပါတော့ဆရာအခုတော့ကိုရောညာလက်ခံမှုရလားလက်မခံပါဘူးဆရာတခုကလက်မကောင်တခုကလက်မကောင်ဘယ်နဲ့လုံကြမ်းပါမေးရမေးကြပြီမေးကြပြီတော့ဒီအမေးနှစ်မှန်းကိုပဲပထမအမေးနေရာဖြင့်ဒုတိယအမေးနေရာဖြင့်နှစ်ခုပေါင်းပြီးတော့ဒါဖြင့်ဖြစ်တဲ့ပုဂ္ဂိုလ်ကဖြစ်မဖြစ်တဲ့ပုဂ္ဂိုလ်ကမဖြစ်ဒီလိုလားလို့တတိယအမေးထွက်ဒါလည်းလက်မကောင်ဒီလိုမဟုတ်ဘူးလေဒါရင်ကောင်းလားဒီလိုမဟုတ်လို့ဖြင့်အကုန်လုံးပုဂ္ဂိုလ်ကမေးပြီးသားသုံးချက်သလုံးအကုန်လုံးပယ်တဲ့အနေအားဖြင့်ဒါရင်ဖြစ်တယ်လို့လည်းမယူနဲ့မဖြစ်ဘူးလို့လည်းမယူနဲ့ဒီလိုမှတ်ရမှာလားဘုရားဆိုဒါလည်းမဟုတ်ဘူးအဲ့ဒါစဉ်းစားရမယ်တို့လူစုကကိုရောင်ကဘာကြောင့်ဒီအမေးကြီးလက်မခံပါလိမ့်တခုလက်မခံတခုလက်ခံရမယ်အကယ်တမ်းဒီနိဗ္ဗာန်ဘုရားရဏပြိနိဗ္ဗာန်စံပြီးတော့နိဗ္ဗာန်ရောက်လို့နိဗ္ဗာန်မှာတကယ်ရှိနေလို့ရှိရင်ရှိတယ်ဟဲ့ဖြစ်တယ်ဟဲ့ဒီလိုလက်ခံအကယ်တမ်းဒီမရှိဘူးဆိုလို့ရှိရင်မရှိဘူးဟဲ့မဖြစ်ဘူးဟဲ့ဒီလိုပြောကောင်တခုတော့ပြောဘူးပုဒ်ဆက်လေးချက်သလိုဘာကြောင့်မပြောသလဲလို့အဲ့ဒါနောက်ပိုင်းမှာဝိသပရပိုက်ကမရုသူငါလူပုဂ္ဂိုလ်မကျေနပ်တော့အရှင်ပြတပည့်တော်လျှောက်ထားတဲ့ပုဒ်ဆက်လေးချက်လက်မခံတာကဘယ်လိုပါလဲတပည့်တော်နားမလဲပါဗျာအရှင်ပြမိကြတဲ့ကလျှောက်ထားတော့ဘုရားကိုယ်တော်မြတ်ကပြန်ပြောနေကပထမအမေးမှနေကသတ္တရာဒိဋ္ဌိဝါရနဲ့မေးနေတာတဲ့ဒုတိယအမေးကျတော့ဥစ္စေတာဒိဋ္ဌိနဲ့မေးတယ်တဲ့တတိယအမေးကျတော့ဣကိစ္ဆာသတ္တရာဝါရဒိဋ္ဌိအနည်းချင်းမေးတယ်သရုဒ္ဓအမေးကျတော့အမရဟဝိခေပဒိဋ္ဌိအနည်းချင်းသင်မေးတာသင်ကိုယ်ကပုဂ္ဂလတ္တအတ္တရှိวะအယူလဲရှိသာသနာ
သာသနာ့ဘကလည်းဖြစ်နေတဲ့ဒီသာသနာ့ဘဖြစ်တဲ့သာသနာ့ဗာရိကဆိုတဲ့အယူဝါဒလည်းနေကနှစ်သက်ပြီးတော့လည်းပဲလက္ခဏာကြီးသုံးပါးနေကကျင်းထားတဲ့မဲရကြောင့်ဖွေရကြောင့်တရားကောင်ပြန့်နိုင်သနိုင်တဲ့ပုဂ္ဂိုလ်လည်းနေကမရှိကပ်နေမသိဘူးဆိုတာဟုတ်မှာပဲလို့ဘုရားကိုယ်တော်ကပြောဟုတ်ပြီမဲတဲ့နေမသိဘူးဆိုတာအမှန်ကတော့နေမေးရတဲ့ဥစ္စာကပုဂ္ဂိုလ်တရားဟူသောတတ္တပညာနဲ့မေးဟုတ်ကဲ့မမရစာပုဂ္ဂိုလ်တရားဟူသောတတ္တပညာနဲ့မေးနေတာတဲ့ပုဂ္ဂလတ္တအတ္တဇီဝဟူသောအနေနဲ့နေမေးနေတာတဲ့ဒီတော့ဝိသ္သာတဲ့သမားကြီးကောင်းတာနော်မောင်ကျဆိုမောင်နဲ့ပိတ်ငှိုက်မနေတယ်ဝိသ္သာတဲ့ယဟန္တာပဲဖယားပဲသစ္စိကဒုဒ္ဒါပဲလူပဲနတ်ပဲပြမာပဲယောက်ျားမိန်းမပဲဒီလိုခေါ်သမုတ်နေတဲ့အလုပ်ကြီးဟာဒါရီကပြည့်တဲ့တရားကြီးခေါ်ရဲ့လုံးလုံးမရှိတဲ့တရားကြီးဟုတ်ကဲ့လားမှန်ပါရဲ့ဆရာအဲဒီလုံးလုံးမရှိတဲ့ပြည့်တဲ့တရားကြီးဟာဘယ်လိုမှီဖြစ်တယ်လဲလို့မေးတော့ဝိသပရပိုက်ရုပ်ကဲဝေဒနာရဲ့ပညာရဲ့သင်္ခါရဝိညာဉ်ရဲ့ဒါနည်းယူဘက်ခန္ဓာဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ဒီခန္ဓာ၅ပါးကိုစွဲပြီးပြည့်နေတာတဲ့ဟုတ်မှန်ပါလားဆရာဒီဟန္တာခေါ်လိုက်ပိစိကဗုဒ္ဓခေါ်လိုက်ဖယားခေါ်လိုက်လူခေါ်လိုက်နတ်ခေါ်လိုက်ရှင်မခေါ်လိုက်ယောက်ျားမိန်းမခေါ်လိုက်ပုဂ္ဂိုလ်တော်ဝါခေါ်လိုက်အကောင်ထဲခေါ်လိုက်အထီးတရားသဏ္ဍာန်ခေါ်လိုက်ဒီလိုခေါ်နေတဲ့ပြည့်ညတ်တရားတွေဟာအမှန်ကခန္ဓာ၅ပါးကိုစွဲပြီးပြီးတော့ခေါ်နေတဲ့ပြည့်ညတ်တရားတွေတဲ့ဒါလေနားလားဒါလေခန္ဓာငါးပါးရှိလို့ခန္ဓာငါးပါးအမိပြုပြီးတော့ခေါ်နေတဲ့တရားကြီးဟုတ်ကဲ့မှန်ပါရဲ့ဆရာဒါရင်ကောင်းပါပြီအဲ့ဒီခန္ဓာငါးပါးလည်းဘုရားယဟန္တာကြောင့်ပြိဋိဘံစံတော့ခန္ဓာငါးပါးလည်းထုတ်သွားထုတ်သွားတော့ဒီပုဂ္ဂိုလ်သရဝါဆိုတဲ့ဘုရားယဟန္တာနတ်ဂျမယောက်ျားမိန်းမဒီလိုခေါ်เสียကြီးမြတ်เสียတရားကြီးကရှိသေးရဲ့မရှိတော့ဘူးဆရာဘာလို့ကြီးထုတ်နေပါလားဘာထုတ်နေပါလဲခန္ဓာငါးပါးချုပ်သွားတော့ခန္ဓာငါးပါးချုပ်ပြီးသွားပြီဟုတ်လားမှန်ပါတယ်ဆရာခန္ဓာငါးပါးချုပ်သွားလို့သမုဒ္ဒရဲ့သမုဒ္ဒိပညာဆိုတဲ့ပညာတရားကြီးကခေါ်ကြသိပေါ့မရှိတော့ဘူးဆရာဘုရားရဟန္တာပြိဋိဌာန်ဆန်တော့လေခန္ဓာငါးပါးချုပ်သွားတာပေါ့နော်မှန်ပါတယ်ဆရာဒါပေမဲ့ချုပ်သွားတော့သူတို့အမိပြုပြီးစိုးရပြီးတော့ခေါ်နေเสียခန္ဓာငါးပါးကမရှိတော့ကဒါဘုရားရဲ့ရဟန္တာရဲ့ပုဂ္ဂိုလ်ပဲတရားပဲယောက်ျားမိန်းမနတ်ပဲပြင်ပါပဲလို့ခေါ်ဖြစ်သေးရဲ့မရှိတော့ဘူးဆရာခေါ်ရမ်းရှိပေါ့မရှိတော့ဘူးအေးခေါ်ရမ်းရှိမတန်တော့သမာဓိကောင်းတာဒီဘက်နဲ့ဟိုဘက်မှာတန်ត្រာဘက်ကနေပြီးတော့ခန္ဓာငါးပါးချုပ်ငြိမ်းပြီးတဲ့နောက်နိဗ္ဗာန်ကူးသွားပုံလေးညိဗ္ဗာန်ပြောင်းသွားပုံလေးဒါပြိနိဗ္ဗာန်သီတိဒီဘက်ကအာသောတရားကုန်ကန်းတဲ့ယဟန္တာများပြိနိဗ္ဗာန်သီတိနောက်ဆုံးသီတိစိတ်တော်ကြီးကြသူဒီစိတ်တော်ရဲ့ဖင်ခဏကြတော့ခန္ဓာငါးပါးကုန်းတော့ပေါ့နော်ကုန်းသွားပါရဲ့ထုတ်ရလားထုတ်သွားပါရဲ့ဒီထုတ်လေပြီးရောနိဗ္ဗာန်တက်လေပေါ့နော်မှန်ပါတယ်ဆရာနိဗ္ဗာန်လေရောက်ရလို့သူတို့ရဲ့သမားကြီးကောင်းတာနိဗ္ဗာန်ရောက်ပါပြီတော့ဒီနိဗ္ဗာန်ခန္ဓာနဲ့စိတ်ဖြစ်တဲ့နိဗ္ဗာန်ကိုခေါ်တာခန္ဓာနိဗ္ဗာန်တရားရမလို့လားတရားရပါဆရာတို့ွယ်ပြီး30တပုံမှာရှင်ပြီးရတာရှင်ပြီးနေတဲ့သုံးပုံသူသုံးပုံသားတွေကြတော့ကနောက်ဆုံးလက်ရှိပြစ္ဆေဘံဘုရားသုတိစိတ်ကြသုတိနာဘာလာတော့ပါပြိတ္တတွေပါဟောပြိတ္တတွေဟုတ်ကဲ့မှန်ပါတယ်ဆရာသုတိနာပြိတ္တတွေသုတိနာပြိတ္တတွေဆက်ဆံနေဘူးလားဆက်ရတာပါဆရာဟေးအဲ့ဒါမှတ်သုံးပုံသူသုံးပုံသားမှန်မှန်တရားကတော့သုတိနဲ့ပြိတ္တတွေဆက်ဆံနေတယ်အဲသုတိနဲ့ပြိတ္တတွေဆက်နေဘူးလားဆက်နေပါတယ်ဆရာသုတိဆိုတာခန္ဓာငါးပါးချုပ်သွားတာပေါ့နော်မှန်ပါတယ်ဆရာဒါပေမဲ့သူသုံးပုံသူသုံးပုံသားတွေကနောက်ဆုံးချုပ်သွားတဲ့ခန္ဓာငါးပါးနဲ့ပဋိပ္ပိရိနဲ့စံ့နေပြီလားစံ့နေရတယ်ဆရာဟေးစံ့ဒါသုတိနာပဋိပ္ပိရိဒီလိုပဲမှတ်ကိုယ်ပဲမတော်ပဋိပ္ပိရိကနေကောင်းရလားမနေကောင်းပါဘူးဆရာဘုရားရဟန္တာဆိုတော့ပဋိပ္ပိရိမရှိဘူးပေါ့နော်မရှိတော့ပါဘူးဆရာခိနာသာတိကုန်ပြီးသောပဋိပ္ပိရိရှိတယ်ခေါ်ပဋိပ္ပိရိမလာတော့ဘူးဒါပေမဲ့လို့ခန္ဓာပฏิပတ္တံမေဝနိဗ္ဗာန်နဲ့နာမလို့ကရာချာလက်တည့်ပြထားတယ်။နိဗ္ဗာန်ကြီးကခန္ဓာနဲ့စိုက်ဖြစ်တယ်။
ခန္ဓာနဲ့မဆက်ရင်ဖြစ်ဘူးဒါဘာပြောတာတော့ခန္ဓာနဲ့ဆက်ရင်ဖြစ်တယ်ဆိုမှာပေါ့လေခန္ဓာချုပ်ပြီးနိဗ္ဗာန်ပေါ့လေဟုတ်ကလားမှန်ပါတယ်ဆရာဒါရဲ့ခန္ဓာချုပ်တဲ့နောက်ဆုံးသုတိစိတ်ကလေးရဲ့နောက်ွယ်ကဘာပေါ့လဲနိဗ္ဗာန်ပေါ့လေနိဗ္ဗာန်ပေါ့လားဟုတ်ကလားမှန်ပါတယ်ဆရာဒါရဲ့သုတိနဲ့ဒီမှာစတင်ပြီလားစရရပါတယ်ဒီဒါပြိဋိဘံစံတဲ့ပုဂ္ဂိုလ်များကြတော့အာရောတရားကုန်ခန်းတဲ့ဖရာယန္တာများကြတော့သုတိနာနိဗ္ဗာန်ဒုနိယသာလေသာလေသုတိနာနိဗ္ဗာန်ဒါရဲ့ဘုံလုံးမအကျင့်ဖြစ်နေတဲ့သတ္တဝါကြတဲ့သုတိနာပါပရိသတ်တွေပါဟောပရိဟုတ်ကဲ့မှန်ပါတယ်ဆိုတာကြောင့်တို့ပါဠိတော်တက္ကရာတိဃာမှာတည့်ရဲ့ရှိပါလေကွယ်အာရောတရားကုန်ခန်းတဲ့ဖရာယန္တာပုဂ္ဂိုလ်များဟာတဲ့ပရိနိဗ္ဗာန်စံဝင်တော်မူတဲ့အချိန်လေးမှာခန္ဓာကံစုလုံးဝချုပ်သွားခန္ဓာငါးပါးချုပ်သွားခန္ဓာငါးပါးလည်းချုပ်သွားရောပြည့်ညက်တည်းအကုန်ပြုတ်သွားပြုတ်လားပြုတ်သွားပါလေပြည့်ညက်တည်းခန္ဓာငါးပါးပြီးဖြစ်တယ်မို့လားမှန်ပါလေဆရာခန္ဓာငါးပါးပြီးဖြစ်တဲ့ခန္ဓာငါးပါးဆွဲဖြစ်တဲ့ဒါလည်းသူမီးဖြစ်တဲ့ဒီပြည့်ညက်တည်းမီးဖြစ်နေတဲ့ခန္ဓာငါးပါးချုပ်သွားတော့သူတို့စီတဲ့မရှိပါဘူးဆရာဒါလည်းခန္ဓာငါးပါးလည်းချုပ်ပြီးပြည့်ညက်တည်းပြုတ်ပြောပေါ့နော်မှန်ပါလေဆရာဟေးခန္ဓာငါးပါးချုပ်ရပြည့်ညက်တည်းသာပြုတ်ပြီသူပုဂ္ဂိုလ်ရဲ့သဏ္ဍာန်အစဉ်ကမပြုတ်တဲ့မပြောက်တဲ့မပြက်တဲ့နိဗ္ဗာန်ရှိဝင်တော်မူနားလေနားလေသာရိကောင်းတာပြေးကြလဲမှာဒါကြောင့်သလရဏဗာယုပါဠိတော်မှာကာယသဗေဒဓမ္မတော်သင်္ချံနောပိတိဝေရကုဝေရကုအာတော်တရားကုန်ခန်းတဲ့ယဟန္တာပုဂ္ဂိုလ်ဒီပြေးကြမှာပြေးကြမှာဝေရကုအာတော်တရားကုန်ခန်းတဲ့ယဟန္တာပုဂ္ဂိုလ်ဒီกายัตะเลสิขันธังกูอัตตโพยเกียรปิสิสีมาวาปรินิพพานสุติจาติติหวะวาปรินิพพานสันติติมาดิมาปรินิพพานสันเนาะมามาได้จ้ะปรณอกกาลนัยธรรมโทนิพพานได้กี่รมูดีพุทธวาขึ้นอยู่ฮะนิพพานขันธกรรมสุชุบลุปรินิพพานสุติปีมาပရိနိဗ္ဗာန်စံပြီးတဲ့နောက်မှာလာပြီနိဗ္ဗာန်ပေါ်လာဟုတ်ကဲ့မှန်ပါတယ်ဆရာအဲဓမ္မထောနိဗ္ဗာန်နဲ့တည်တော်မူသည်ဟုတ်တော်ဖြစ်၍သင်္ချာယန္တာဟူသောခေါ်ရွတ်ချင်းသို့နောပိတိနာဥပိတိမရောက်နိုင်နိဗ္ဗာန်လည်းရောက်သွားရောဒီပုဂ္ဂိုလ်ယဟန္တာလို့ခေါ်နိုင်သေးလားမခေါ်နိုင်တော့ဘူးတဲ့ခေါ်နိုင်သေးလားမခေါ်နိုင်တော့ဘူးဘာလို့မခေါ်နိုင်ယဟန္တာမဟုတ်လို့ပါဩဒုက္ခမှာကြီးစားတယ်ဘယ်လိုကောင်းကောင်းကိုကြည့်သောရတော့သူ့ရဟန္တာရဟန္တာခေါ်တာဘာဆိုရခေါ်တာလို့ခန္ဓာငါးပါးဖြစ်ခေါ်တာဩဒါဖြင့်အခုနိဗ္ဗာန်လည်းရောက်သွားရသူ့ရဟန္တာလည်းမခေါ်ရတော့ဘူးလို့ဘုရားကိုယ်တော်ကခေါ်တော့ဘာလို့ရဟန္တာမခေါ်ရခန္ဓာငါးပါးထုတ်သွားတယ်ဟေးအဲ့လိုပြောပါဟုတ်ကဲ့ခန္ဓာငါးပါးမရှိဘောမရှိပါဘူးမရှိတော့ရဟန္တာကိုပြန်ခေါ်နိုင်ရည်လားမခေါ်နိုင်တော့ဘူးမခေါ်နိုင်ဘူးလားမခေါ်နိုင်ပါဘူးဟေးရဟန္တာကိုမခေါ်နိုင်ဘူးဆက်လေနားလေပါသေးချမ်းနားလျော်မှန်တော့နှစ်တန်တရားထဲမှာနှစ်စိတ်ထဲမှာအဲ့ဒါတကယ်တစ်လုံးလုံးရှင်းသွားလို့ဩနိဗ္ဗာန်ဆိုတဲ့တရားကြီးဟာတို့သိသိခါကြညာအားဖြင့်ဝင်စားကြည့်လိုက်မယ်ဆိုလို့ရှိရင်ပြောလို့မကုံနိုင်အောင်ခေါ်လို့မကုံနိုင်အောင်ပြလို့မကုံနိုင်အောင်ချီးမွမ်းလို့မကုံနိုင်အောင်ဂုံတော်အနန္တနဲ့ပြည့်စုံတော်မူတဲ့တကယ်တတုတ္တရကြီးပဲယုံကြည်ကြလေးတစ်ချက်ရှိသွားရင်နဲ့တမာရည်ကြီးအယူချက်ချင်းမညာပူညာရနားလေနားလားချက်ချင်းတမက်တပူရဒါရသေးချာပြတ်တဲ့ကလည်းမှယုံကြည်မှုလေးတွေယူကြတို့များကအပူအလကားကြီးဘေးရဘေးရယူပြီးတော့အာရဏမတိကိုယ်အပီလေးနဲ့ကိုယ်လှုပ်ပြောနေတာမဟုတ်ဘူးအဲ့ဒါကဘယ်တက္ကရာကလာတာဒါကဘယ်ပါဠိတော်ဘုရားကိုယ်တော်များဟောသွားတာဒါကဘယ်တိကဖွင့်နာတဲ့အဲ့လိုပါဠိတော်တက္ကရာဒီဃာတွေကန်ပြီးတော့ဒါကြွရအောင်ပါဦးယုံကြည်ဖို့ပြောတာဒီလိုခိုင်ခိုင်လုံလုံနဲ့ကြည်ကြည်ကြကြတစ်လုံးပဲနားရနားရနှလုံးပဲနားရနားရဲ့တကယ်ကြည့်ပြီများတော့ခီးရောက်တော့တဲ့ခန်းလေးတွေဝေပန်းဝေပန်းပြီးတော့ပြပေးနေတာဒါတော့ယုံကြည်မှုလေးယူတာပါဒီကံတိတ်တာဒေသနာမှာသီရိခါရပါတဲ့သဘာဝကြီးချပြီးတော့ပြတာပဲတို့ညာမမီတို့ကငွေပန်းနိုင်ရှိရမယ်အမှန်ကနိဗ္ဗာန်တော့ရှိပုံရှိနေရတော့တို့သိကြပြီတကယ်ရှိနေပေါ့နိဗ္ဗာန်တကယ်ချင်းချင်းရှိနေတယ်ဆိုတဲ့အတိတ်တွေကြီးဖော်ပြနေတာတကယ်လည်းရှိယုံကြည်မှုလေးတွေယူပါ
有一门的有了那么的个心里的时候心里心里没别的别看这个心里黑的有没有什么的哎就用几个而且卡里嘛没娘不娘这个样的你的过得往天那些是是那么的梦见的在住在那第二个月住在那才能住在住在那么的不要住在那家不要过了那里要住在那里那里的要住在那不住在那里要住在那公路你把要买一面你把要买一面大家不你把那大家天天洗的啊叫我来呗那么你也不要给不你把那大家天天洗你了你把那大家出来了大家没有没有做的这个啊你把朋友的这个天天洗而且你把朋友的这个天天洗你了不你把朋友嘛可能三年的母家的不给他为别的口的那班上培养人的不顾的这些细节的出来啊讲自古啊不得他那么讲当那班不能你这个细节不不能你的啊今年啊见内陆没几遍的屁股了这样不是内陆去了屁股了妈妈来讲大家阿文的爸爸你看的感觉阿文的爸爸你看那班不能你的不不能你三年的母的培养人的在家里内陆提高了你知道吗提高三年的不过没去那边不能也来个波浪啊波浪吗我想波浪但是三年的母的不过来为的在口袋的不是内部的那边在不过的事业上的那边不能也没信是吧是吧路线恩熙的恩熙的路线的阿云的保安的没健康没贵康的离口的还是离亚的大家说大家的那边有巴黎的比亚的卡亚的比亚的马托天下诺比的威力公司的不过哎你那边不能你这个事了不那边不能你们三年都没了他要让哪里这个事了叫我偷他家那妈妈来讲家长为了阿多的公康地多也很大的他要在那些看那个阿的包以别人别西里嘛我不能那边三级里嘛不然那个烂来怎么说那边的地多目的这家店的不利不要让他不利把三级的闹妈的知道吗妈妈来讲不要让他不利把三的哈看他刚才臭年多的不利把三多的内板啦内板啦哦不让你来家把你丢你们不必忙住啊你干嘛不让把你丢你们不必不要让他不利把三多的内板没得了内板不利这样看他刚就你为我还求到我干嘛那个看他刚就求到不认为三年佛的母啦妈妈来讲不认为三年能力刚帮忙的嘛好保护为了我养那不过的感染的那些看那个阿拉伯语给他这些事情嘛我不认为三级的嘛给他吧他吧不认为三年我不认为三年妈妈来讲看他刚就求到了妈妈来讲给他那个那个我的保护他到哪里那边不住他边啊娘路他那边啊没得了不不能没得了哎啊就住啊哎你看他刚才就住啊那边你住啊那边叫住啊那边是吧后边也来没有吧我讲一般里头呢批了三星星的有啦谢谢你了谢谢你了路谢谢你了这个广西刚才那些看他给我阿拉伯语陪他接西里嘛我不认识三星里嘛那边啊不然老板来来知道吗妈妈来讲怎么说那边的地罗母的也是什么那边妈咪妈咪来怎么说那边的地罗母的哦那边的大家听下不不了不了这个看到刚才臭鼻的不认识吧三大家的枪里无啦的枪娃子那边的枪里无啦的枪娃子看到刚才臭干的应该在玻璃的那边的出来这个红毛啦毛吧我讲然后第八里的那回路人在北下店面啊呀呀藏大家的妈那个里也第八里的猪肉里该咋比的他妈都在想到被你威武但现在三个都在被我接一里接班的跟人不接了后脚里面没让楼梯上后面两个接了慢慢来接他妈说那边的地中目的后的话听月连下也很难呼说可以多清楚那边的那屋子就没有哎那边的地中要也很难路可能你啦可能那屋子还有可能看那个把手过来看那个没事没事啊哎妈的呢手里没行了行吗哎呀现在里面心里面
ငါတော့လဲရှင်းလို့ဆိုတာကြာလေဘုရားကုရုဏာကလည်းဒီတိုင်းရှင်းသွားတာပဲဒီလူရှင်းညာဒီလူနားလေညာဟောဟိုဘက်ကြတော့နိဗ္ဗာန်စံနဲ့ရဟန္တာကိုရောညာနိဗ္ဗာန်ရောက်သွားတာလည်းပဲခဏချာကြီးကြာတာပြီနိဗ္ဗာန်ဝင်သွားဖို့ဓမ္မထောနိဗ္ဗာန်နဲ့ပြီးတော်မူပြီဓမ္မထောနိဗ္ဗာန်နဲ့ပြီးတော်ဓမ္မထောပုဂ္ဂအတ္တနောမတိနဲ့ကိုယ်ပြီးနဲ့ကိုယ်လုပ်ပြီးတော့နိဗ္ဗာန်နဲ့ပြီးတော်မူပြီးလို့ပြေးကြလားလို့သူမေးကြကြည့်မဟုတ်ပါဘူးဓမ္မထောပုဂ္ဂတက္ကရာဆရာထပ်ဖွင့်ထားတယ်ဖုံးလူတွေများပါနေကြပါဘောပါပါဠိတော်တေကရာဘုန်းနဲ့ကြိုက်ဓမ္မထောကိုနိဗ္ဗာန်နဲ့ပြီတော်မူစီပေးတာအတ္တနောမတိကိုယ်ကဘောနဲ့ကိုယ်ပေးကြတာဆိုမဟုတ်ပါဘူးတေကရာဆရာကဓမ္မထောဖွင့်တာလားရှိဓမ္မထောတိအသက်ကဓမေတုနိဗ္ဗာန်နဲ့အေးဝထီတော်သိပြသားတယ်မာရတခြားမှမရှိဓမ္မထောတိဓမ္မထောဟူဒီကအဇိကဓမ္မေတုအဇိကတရားတို့တွင်နိဗ္ဗာန်၏အေးဝနိဗ္ဗာန်၌သာလျှင်ထီတော်ကြည်တော်မူအဇိကဓမ္မအရဟတကုနိဗ္ဗာန်အဇိကဓမ္မခေါ်ဤနားလဲနားလဲပါအဇိကဓမ္မဆိုတာဘူးတော့အဲ့ဒါဖို့ရေနိဗ္ဗာန်ရောအေးဟုတ်ပြီနှစ်ခုမနေဘူးလားနှစ်ခုပါအဲ့ဒီနှစ်ခုကဒါအဇိကဓမ္မနော်မှန်ပါရဲ့ဆရာအဲ့ဒီအဇိကဓမ္မနှစ်ခုမှာအရဟတဖို့ကိုယူရမှာလားနိဗ္ဗာန်ကိုယူမှာလားဒီဓမ္မထောအနေအဘာလို့ဆိုတော့နိဗ္ဗာန်ကိုယူပါလို့။ဒါကဓမ္မထောတိအတ္တကဓမ္မေတုနိဗ္ဗာန်လေအေဝတိတော။ဓမ္မထောတိဓမ္မထောဟူပြီးကအတ္တကဓမ္မေတုအတ္တကတရားနှစ်ပါးတို့တွင်ဝါအရဟတဖို့နဲ့နိဗ္ဗာန်နှစ်မျိုးနှစ်စားအတ္တကတရားတို့တွင်နိဗ္ဗာန်လေအေဝနိဗ္ဗာန်၌သာလင်ထီတော်စီတော်မူ။ဟုတ်ကဲ့မှန်ပါရဲ့ဆရာ။မထင်ရှားဘူးလားသင်ရှားပါရဲ့အဲ့ဒါပြိဋိနိဗ္ဗာန်ဆန္ဒကတသန်းနိဗ္ဗာန်ကတသန်းဆိုတာမရှင်းလားရှင်းပါလားဆရာဒါနဲ့ပြိဋိနိဗ္ဗာန်ဆန္ဒကခန္ဓာကံမျိုးချုပ်သွားတာနိဗ္ဗာန်ငြိမ့်သွားတာနိဗ္ဗာန်နဲ့လူပြောသူပြောအများကြီးပြောကြတယ်လို့ပြောတော့ပြောတဲ့တိုင်ညာဟုတ်နေကြစီသေးလားမရှိပါဘူးဆရာဒီပါဠိတော်ကြည့်လိုက်တော့ခန္ဓာကံမျိုးချုပ်ပြီးတော့နိဗ္ဗာန်ဆန္ဒပြိဋိနိဗ္ဗာန်ဆန္ဒကတထာနာပရိနိဗ္ဗာန်စံပြီးတဲ့နောက်မှာနိဗ္ဗာန်ပြီးတော့နိဗ္ဗာန်နဲ့တာကြီးရောက်တော်မူတာတထာနာတို့ဟုတ်ဘူးလားမှန်ပါတယ်ဆရာအဲ့ဒါကြောင့်အဲ့ဒီပါဠိလေးရအောင်ပြည့်ပြီးတော့အ내ကလေးနဲ့ရောစနာမကြမကြညွတ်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 ပေးညွတ်ပေးကိုညာနဲ့မတရေနဲ့ပေါ်လာခြင်းဟာခန္ဓာကံမျိုးချုပ်ငြိမ်ပြီးတော့ပရိနိဗ္ဗာန်စံသွားတာကတတိတ္တံပဲအဲ့ဒီခန္ဓာကံမျိုးချုပ်ငြိမ်သွားတာလေးနိဗ္ဗာန်ခေါ်တာလက်ဆက်တတော့သူယူသူနံသဘောလိုဖြစ်နေပါပဲဒီပါဠိတော်ကြည့်လိုက်တော့ကိုယ်တော်မြတ်ကတည်းကအရင်ဟောသွားတာသင်ကြားပါပဲ။ဘာကြီးလို့ခန္ဓာကံကိုချုပ်ငြိမ်ပြီးတဲ့နောက်ပိုင်းမှာသီးတာပြီးတော့နိဗ္ဗာန်တက်ကြီးရောက်တော်မူတယ်လို့ဆိုထားတာ။ဟုတ်လား။မှန်ပါတယ်ဆရာ။အဲ့ဒါနိဗ္ဗာန်တက်ကြီးသင်ကြားကြည့်ဖို့အဲ့ဒါပြရတယ်။ကောင်းပါပြီဒါရင်နိဗ္ဗာန်တက်ကြီးသင်ကြားကြည့်လို့ခန္ဓာကံကိုချုပ်တဲ့အချိန်လေးမှာခန္ဓာယုံနာခန္ဓာတွေလည်းချုပ်ပြီးရောပြဉ္ညာတွေလည်းပြုတ်ပြီးရောအဲ့ဒီယုံနာခန္ဓာချုပ်တာပြဉ္ညာတွေပြုတ်တာလားပြုတ်သွားတာတဲ့ပုဂ္ဂိုလ်သဏ္ဍာန်အရှင်ကတော့နိဗ္ဗာန်ပဲဝင်သွားပြီဘယ်လိုလဲမှန်ပါတယ်ဆရာပုဂ္ဂိုလ်သဏ္ဍာန်အရှင်ကတော့နိဗ္ဗာန်ပဲဝင်သွားပြီအဲ့ဒါပုဂ္ဂိုလ်သဏ္ဍာန်အရှင်နိဗ္ဗာန်ပဲဝင်သွားပြီဆိုတာအဲ့ဒါမင်းတို့နားလည်အောင်ဖျားပြောလို့ငါလည်းထည့်ပြောပေးပြန်အမှပုဂ္ဂိုလ်ဝင်သွားတယ်ဆိုတော့ဟုတ်ပါမဟုတ်ပါဘူးပြဉ္ညာအရှင်နားလည်အောင်ပြောရပါတော့မှန်ပါတယ်ဆရာဒီလိုပြောမှနားလည်မှာမဟုတ်လားမှန်ပါတယ်ဆရာဟေးရဟန္တာရဲ့ပုဂ္ဂိုလ်သဏ္ဍာန်အရှင်ကတော့မပြောက်ပါဘူးမပြက်ပါဘူးမထုတ်ပါဘူးတဲ့သူ့သင်္ကတနယ်ဘက်တုန်းကဖြစ်နေတဲ့ခန္ဓာ၅ချက်ဆိုတဲ့ယုံနာနှစ်ပါးရဲ့ထိုခန္ဓာ၅ပါးပြီးဖြစ်နေတဲ့ပြဉ္ညာတရားတွေရဲ့အဲ့ဒါပြိနေပိုင်းသံတဲ့အချိန်အကုန်ပြုတ်တာပဲထုတ်သွားပြီပြုတ်သွားပြီဒါပြီးတဲ့အဲ့ဒီခန္ဓာ၅ပါးယုံနာတရားတွေပြဉ္ညာတရားချုပ်ပြုတ်ပျောက်ပြဲသွားတာတဲ့ပုဂ္ဂိုလ်သဏ္ဍာန်အရှင်ကမပြောက်မပြက်ခွဲနဲ့နိဗ္ဗာန်သို့ဝင်တော်မူ၏သင်ကြားဦးလားသင်ကြားပါရဲ့အဲ့ဒီလိုဘုရားကိုယ်တော်မြတ်တော်မူတဲ့ပါဠိတော်စကားရဲ့အခုကာယသာဗိဒာဓမ္မတော်သင်္ချာနောပိတိဝေရီကူဆိုတဲ့ပုဒ်ကမကိုက်ဘူးလားကိုက်ပါလေဆရာဟေးအဲ့ဒီလိုကဒါနိဗ္ဗာန်ရောက်သွားပြီကောင်းပါပြီဒါရဲ့နိဗ္ဗာန်ရောက်သွားတယ်ထားပါတော့အဲ့ဒီနိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်ရဲ့နေပုံထိုင်ပုံပြင့်ပုံကြံပုံပြောပုံဆုံးပုံအခြေရာအာကာရအလုံးစုံဘယ်လိုများနေတယ်ဘယ်လိုများဖြစ်နေတယ်လို့မမေးခင်မေးတယ်ပါလေမေးတယ်ဒါကြောင့်ဘုရားကိုယ်တော်မြတ်ကဝိစ္စပြပိုက်ပြန်ဟောတယ်ငါသဘောတော့ရှင်းပြီးသားပဲတဲ့ငါတော့သိပြီးသားတဲ့ဝိသသင်ကတော့သိမှာပုတ်ဘူးတဲ့နိဗ္ဗာန်ရောက်နေတဲ့ပုဂ္ဂိုလ်နိဗ္ဗာန်ကြီးနေတဲ့ပုဂ္ဂိုလ်နိဗ္ဗာန်ဖြစ်နေတဲ့ပုဂ္ဂိုလ်ဘယ်လိုဖြစ်နေတယ်ဘယ်သဘောနဲ့ဖြစ်နေတယ်ဘယ်လိုနေတယ်ဘယ်လိုထိုင်နေလို့အဲ့ဒါပြောလို့ပြလို့
မဖြစ်နိုင်လောက်တဲ့နဲ့နေတော့ကံပြီးရခုံရှိတယ်တဲ့ပြောလဲမောမှာပဲနော်မှန်ပါတယ်ဆရာလူလောကနတ်လောကဇမလောကလောက၃ပါးငါဘုရားမှာအပဘယ်ပုဂ္ဂိုလ်မှပြောလို့နားလည်နိုင်ကြအကြောင်းမရှိအကုရဏကဥပသင်္ခဝိမုတ်တော်ခောဝိသသက်တာကတော့ကံပြီးတော့အပမေရောဒုပ္ပိယောကာဟောသိရတာဒီမဟာသဗ္ဗုတ္တောဒဏ္ဍာရပြတဲ့အတိုင်းပါဝိသဝိသပရဝိုက်ခောစင်စစ်ဥပသင်္ခဝိမုတ်တော်ဥပက္ခန္ဓာကိုစွဲ၍ကြီး၍ခောစရာပမှုစရာပြည့်မြတ်အညွန့်ညွန့်မှလွတ်၍နေသောခုနကပြောရတဲ့အိဗေတယ်နော်မှန်ပါတယ်ကွာအကြီးကြီးရဟန္တာပဲဘုရားပဲပြည့်စုံကဗုဒ္ဓပဲလူပဲနတ်ပဲပြမပဲဘလူဆွဲခေါ်တာခန္ဓာငါးပါးဆွဲခေါ်ဒီခန္ဓာငါးပါးဆွဲခေါ်အခုခန္ဓာတစ်ပါးချင်းပြန်ပြီးတော့ဘုရားကိုယ်တော်မြတ်ကဝိစ္စပြန်ပြဒီဘက်ခန္ဓာလွတ်သွားပြီတဲ့ဒီဘက်ခန္ဓာလွတ်သွားတော့ရဟန္တာပဲဘုရားပဲပြည့်စုံကဗုဒ္ဓပဲခေါ်ရရှိသေးလားမရှိဟုတ်မှန်ပါတယ်ကွာဒါဇိပတ်တက်ကဝိမုတ်တော်ရုပ်ကိုဆွဲရကြည့်ရန္တာပိစိကဗုဒ္ဓဘုရားအစိုက်ရတာဖြင့်ခေါ်စရာပြည့်ညံ့မှလွေနေတော့ဝါယူဘက်ခန္ဓာနဲ့တကွခေါ်စရာပြည့်ညံ့အရရမှလွေနေတော့သတ္တကတော်နိဗ္ဗာန်စံဝင်သင်ရှားရှိသောရဟန္တာပုဂ္ဂိုလ်ဒီဟောနိဗ္ဗာန်ဝင်ပြီနော်မှန်ပါတယ်ဆရာနိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်တဲ့ကံပြီးတော့ဘယ်ပုံပဲနည်းအားဖြင့်ဖြစ်နေတယ်ဟူ၍ပြောလို့မပြနိုင်အောင်နဲ့နေတော့ကံပြရဂုံကြီးရှိပြောပြနိုင်ဘူးတဲ့ပြောလို့မဖြစ်နိုင်ဘူးကံပြရနော်မှန်ပါလားဆရာအဲ့ဒါနိဗ္ဗာန်ရှိပုံကြီးသေချာကြီးဒါပုဂ္ဂိုလ်အပြင်သင်္ချာရှိပုံပြောနေတာပုဂ္ဂိုလ်အပြင်သင်္ချာရှိပုံကိုရောမြတ်ကလည်းမိန့်ကြားနေတာအဲ့ဒီနိဗ္ဗာန်ရောက်နေတဲ့တသာကတခေါ်ထားတဲ့ခန္ဓာငါးပါးမှာလွတ်နေတဲ့ယန္တာအရှင်ဟာဘယ်လိုပုံမျိုးနဲ့ဘယ်လိုသဘာဝနဲ့ဖြစ်နေတယ်လို့ပြောလို့မပြနိုင်အောင်ကံပြရဂုံရှိတယ်တဲ့ဟုတ်လားမှန်ပါတယ်ဆရာအဲ့ဒါငါပြောလဲမောမှာပဲသင်ဝိသသင်နေမဟုတ်ဘူးတဲ့တကယ်လောကပညာရှိခေါ်ခံတဲ့မမှုခံတဲ့ပုဂ္ဂိုလ်များသင်လျက်ငါပြောရင်နားလည်ဖို့ခဲနေတယ်ကံပြရကုန်နော်မှန်ပါတယ်ဆရာအပမေယောဘယ်ပုံပဲနည်းအားဖြင့်ဖြစ်နေတယ်လို့နိုင်စီပြပမာဏဟာပြမပြနိုင်တော့အပမေးရဂုံလေးရှိဒါနဲ့မှနိုင်စာလို့ပြကြမရှိအပမေးရဂုံခေါ်တယ်နော်မှန်ပါလားဆရာဒုတိယကဟောဘယ်ရစ်ပင်မြပမာဏဟာပြခဏချရမပြနိုင်အောင်ဒုတိယကဂုံကြီးရှိဘယ်လိုဖြစ်နေတယ်ဘယ်လိုပမာဏရှိတယ်ဘယ်လိုအချိုးစားနဲ့ဖြစ်နေတယ်လို့ပြောလို့မဖြစ်နိုင်အောင်ပြောလို့မပြနိုင်အောင်ဒုက္ခကာကုန်လည်းရှိတယ်တဲ့။ဒါနဲ့ဥမာတူတိမိဝဥမာပုံစုဘယ်ကဲ့သို့နေမူကမဟာသမုဒ္ဒောအပြောကျယ်စွာမဟာသမုဒ္ဒရာကြီးဒုက္ခရောကာဟောပြင်းငယ်လှစွာတထွာတမိုက်တိုင်းစရာထွာစရာတို့ဖြင့်တိုင်းထွာ၍နိုင်စာ၍မရကောင်းတကယ်သူဒီတဲ့။ဟာမှန်ပါလားဆရာ။အမဒံဒီရပါ7400အနည်းဆောင်တဲ့မဟာသမုဒ္ဒရာကြီးတထွာတမိုက်ကြီးတခုလေးလက်လျှောက်တိုင်းလို့ဖြစ်ပါလားမဖြစ်နိုင်ပါဘူးဗျာဒီပမာလူပဲအဲ့ဒါကြီးအကေတန်းနဲ့နိဗ္ဗာန်မှာနိဗ္ဗာန်သာပုဂ္ဂိုလ်မရှိဘူးဆိုရင်ဒါတွေဟောရလူတွေလားမလိုပါဘူးဗျာရှိမှရှိရဘာမှချက်ဟောကြမှာအဲ့ဒီလိုတိုက်ရိုက်အားဖြင့်ကိုရောမြတ်ဟောထားတဲ့ပါဠိတော်သင်္ချာရှိရတဲ့အဲ့တချို့ကဒီလိုဟောသွားတာဘုရားကသင်္ချာဟောသွားတာတဲ့နိဗ္ဗာန်ရဲ့ဂုံမှုတကယ်မဟုတ်ပါဘူးတဲ့ဘယ်တော့ကြောက်ကြကောင်းတဲ့ဒီမှာလို့အဲ့ဒါဒီရည်ရည်နိဗ္ဗာန်ပြပြီဆိုပါပဲအတန်လေးကြားလိုက်ပဲအရတဲ့အရတဲ့ပေါ့ကွာလူတက်ဝင်းနှွတ်တက်ပြီးပြောရလေတော်ပြောတောင်ပြောလေကြောက်ပြီးတော့ဒါမှလည်းနိဗ္ဗာန်ရဲ့သဘာဝလေးပဲနိဗ္ဗာန်ရဲ့အထိပယ်ရတာလည်းပဲပါဠိတော်တေဂရတိကနဲ့နှိမ့်လိုက်လို့ရှားလို့ခွလို့စီစစ်လေ့လာလို့ဒါတော့မရှိဘူးတရားဟောလာကြပြီဆိုတာပြောလိုက်မယ်တော်ပြောတောင်ပြောတယ်မဟုတ်ဘူးအဲ့ဒါပဲသူတို့တက်တင်းတင်းရှိပါအောင်ဒါကြောင့်ကဲဒီလိုဘေးကတိုက်အောင်ကားနဲ့ဝေဖန်တဲ့လူတွေရဲ့စကားများနားရောက်ပြီးလိုက်သွားကြတယ်နားရောက်ပြီးလိုက်သွားလို့အယူလေးတိမ်သွားရင်အဲ့ဒါငါးပေါက်ပြီးဆိုတော့မှအပေတော့တဲ့တဲ့တောင်ရှင်းမလို့ဆောက်ဖို့ရှင်းမယ်ဆိုတော့စေတမတ်အမနာကြောက်ကြကောင်းအဲ့ဒါအပေဆောက်ဖို့ရှင်းမယ်ဇာရတိလေးကိုရှင်သာရိပုတ္တရာကယ်တော်မူတဲ့ငါထုံးလေးပြောရအောင်ဣရိယာရမလုပ်နဲ့နိဗ္ဗာန်
ဖယားနဲ့အတူတူပဲဆိုတာမှတ်ဖယားပြမရင်သွားရောဟုတ်မှန်ပါရဲ့ဆရာဖယားပြပြင်သွားရောသိကြမှတ်သိကြမှတ်နိဗ္ဗာန်လဲဒီဒီအတိုင်းပဲဆိုတာမှပေါ်ပေါ်ဆက်ဆက်မနေနဲ့ပေါ်ပေါ်ဆက်မယူနဲ့ပေါ်ပေါ်ဆက်မပြောနဲ့သူများပဲသူပဲပြောပြောမိုက်တွင်းတယ်လို့ပြောတာကိုမပြောနဲ့ဒါသဘောလေးတွေပြီးအောင်ကြည့်ဘယ်တော့ကြည့်ရတဲ့အပြစ်မှတ်ဖယားလက်ထက်တော်ကယမကယဟန်ကြီးဆိုတာရှိသူလည်းလူတက်ခဲ့ရပါပဲယမကယဟန်ဖယားဒီလိုနိဗ္ဗာန်တရားဟောသူနာလိုက်နာပြီးသူပြီးသွားအာနိဗ္ဗာန်ဆိုတာဘယ်လိုပဲသူပြီးသွားနောက်ဒီလိုလဲဖယားတရားဟောတော်မူခဲ့ဆိုရင် तू ကအာနာပြီးပြီးဖယားဟောတာသိပြီနိဗ္ဗာန်ဆိုတာဒီလိုဘယ်လိုတော့နိဗ္ဗာန်ဆိုတာဒီဘက်ကယဟန်တာများခန္ဓာကံပြုစုံငိမ့်ပြီးရင်ဒါပြီးတာပဲပြောက်သွားတာပဲဟိုဘက်ကမဟုတ်ဘူးဟုတ်လားမှန်ပါပဲဆရာအခုငါပြောတဲ့တရား90နဲ့ကိုရောယူထားတဲ့လူလေးနဲ့လူလားလူလူပဲဆရာမှတ်တယ်နော်ကြောက်ကြကောင်းမှုပြောမယ်ရားရရရှင်းရှင်းမိကြတဲ့ငါရှင်းမနဲ့တော့ဘုရားကိုယ်တော်များခေါ်သွားတဲ့နိဗ္ဗာန်ငါအတိကြီးကြတယ်ကွာငါအတိကြီးကြည့်တယ်မင်းတို့လည်းတူအောင်မို့ခေါ်လာမှာဒါဟောရရှိတော့ကွာဒီဘက်ကဘုရားရဟန္တာပြေးပြီးခန္ဓာကိုယ်ချုပ်နေကြတာအဲ့ဒါနိဗ္ဗာန်ပဲဟိုဘက်ပါစီတော်ကြလာတဲ့ဟိုយ៉ាងဒီយ៉ាងတွေကဘယ်လိုလုပ်လာချင်းပြောတော့အောင်ဘုရားဟောတဲ့တရားဒါဟောရရှိတော့ကွာဘုရားရဟန္တာပြေးဒီဘက်ကရဟန္တာပြေးလို့ချင်းခန္ဓာကိုယ်ချုပ်နေကြဟိုဘက်ပါစီပြောက်ရောပြက်ရောဆုံးရောပြက်ရောဒီလိုကြီးဟောပြောတယ်မဟုတ်သူကလဲဟောနော်မှန်ပါတယ်ဆရာနိဗ္ဗာန်ဆိုတာဒီလိုပဲဘုရားကိုယ်တော်များဟောတာငါသိတယ်တဲ့ဘယ်နဲ့ဟောတော့ငါအာတော့တရားကုန်ကနေရဟန္တာများဒီဘက်ကသေဟိုဘက်ကဘာမှမရှိဘူးနေတဲ့အချိန်လေးခန္ဓာကံပြုတ်ချုပ်ငြိမ်သွားတာအဲ့ဒါနိဗ္ဗာန်ပေါ့ဟိုဘက်ကဘာမှမရှိပြက်ကြရောဒီလိုကြီးလေဟောနော်မှန်ပါတယ်ဆရာတရေကုန်တော့ရဟန္တာတားတယ်ငါရှင်ဇမကသင်တို့ပြောလို့ရှိရင်ဘုရားဒီလိုမဟောပါဘူးဒါဘုရားသူ့ဆွဲတာလေဘာလို့ပြောရတော့ဒါလို့ငါတို့ဟောပုံဘူးငါရှင်မှားနေပြီဖះဆူဆူရရောက်နေတယ်သူဖះသူမဟုတ်ပါဘူးခေါ်ပါရဲ့မင်းတို့လည်းငါပူသည်သူကလူသည်နော်မှန်ပါတယ်ဆရာဒါနဲ့ကြွစီကြွစီနဲ့သင်္ကပရိသအလယ်မှာတော်တော်လေးအငင်းတွေပွားကြယမကယဟန်ဒီလိုပဲဟောနေရဲ့ဖះလည်းမဟုတ်ပဲနဲ့ဖះဒီလိုဟောတယ်ဖះဒီလိုဟောတယ်နဲ့သူလဲပြီးဟောနေပါတယ်ဖះသူဆူဆွဲနေတယ်ဖះပြမနေဖះကိုရောမြတ်ကမဟောတာကအမှန်ဒါပေမဲ့သူ့ညာမပြီးတဲ့သူ့အသည့်နဲ့သူချပြီးတော့ပြောနေတာဘုရားဘောတွဲတွဲချအေးကျွန်တော်မျိုးဖြစ်ဘူးဘုရားကတော့ဆွဆွဲလို့ရှင်တရားမကြဘူးဒီယမကယဟန်ဒါအရေးကြီးပါလေဘယ်နဲ့အရေးကြီးပါရှင်သာရိပုတ္တရာကိုရဏကြီးသူသွားချောက်တနေ့ကျရှင်သာရိပုတ္တရာကိုရဏကြီးသွားချောက်မှတ်တာနော်နိဗ္ဗာန်ဆိုတာခန္ဓာကံပြုတ်ချုပ်ငြိမ်သွားတဲ့နိဗ္ဗာန်ပဲဆိုတဲ့လူတွေများတွေ့လို့ရှင်ပြောလိုက်ကြပါကွာယမကတော့ကိုပြန်ပြီးကြည့်ကြပါဦးအဝိဇ္ဇောက်တို့ဖြစ်မှာကြောက်လို့ရှင်အဲ့ဒီတော့ပြန်ကြည့်ကြပါဦးဒါကျင်နရီဘုရားသွားတော့တဲ့အရှင်များဒီလိုလေးယမကယဟန်ပြောမြဆိုမြနေကျုံနဲ့အနေအချင်းအလွန်ကျော်ဟောပြောနေပေါ့ဘယ်နဲ့ဟောလဲအာဘုရားဟောတဲ့တရားဒီလိုလိုပဲအာတော်တရားကုန်ကနေယဟန်သာဒီဘက်ဘဝခန္ဓာကံပြုတ်ချုပ်နေလေးပွားရင်ဒါပြီးရောအဲ့ဒါနိဗ္ဗာန်ပေါ့ဟိုဘက်ဘာမှမရှိချုပ်ချင်းချင်းတဲ့ဘဝကနိဗ္ဗာန်ပဲဟိုဘက်ဘာမှမရှိဒီလိုပဲဟောနေပါဟာဒီလိုဟောတာဟောပါအေးဒါပဲငါလာခဲ့အကွက်သားတဲ့ခါငါလာခဲ့ရှင်သာရိပုတ္တရာမှာလည်းတဏိတော်ခါကြရောက်လာရောက်လာတော့ယမကခေါ်တယ်ငါရှင်ငါရှင်ဘုရားခေါ်တော်မူတဲ့တရားကိုဒီလိုလိုဟောဆိုတာဟုတ်ကလားဟုတ်ပါတယ်ဘုရားဒီလိုလိုဟောဆိုတာဟုတ်ကလားဒီလိုတော့တည့်ရမင်းဧဝရူပပါပကံဣတိကတာဥပ္ပန္နအာဟုသောငါရှင်ယမကဧဝရူပဤသို့သဘောရှိသောပါပကံရွတ်မှာသောဒိဋ္ဌိကတာဥစ္စေရဒိဋ္ဌိအယူဆိုးကြီးဒီဥပ္ပန္နဖြစ်ပြီးမှန်တော်ဘာလို့ဆိုอ่ะကျွမ်းမှာတော့အုတ်ချရာဒိဋ္ဌိအယူဆိုးကြီးဖြစ်နေကြတာဟုတ်ကလားတဲ့နားလဲနားလားဘာအယူပါဟုတ်ချရာအယူပါအဲ့ဒီတော့ပြန်ကြည့်ကြပါလို့ပြောကိုယူထားတဲ့အယူကလည်းအုတ်ချရာဒိဋ္ဌိဖြစ်လို့ဖြစ်မှမသိအုတ်ချရာဒိဋ္ဌိအယူနဲ့နေရင်သေပဲပေါ့လို့ကဘယ်လိုကြောက်ပါသတ္တနာဒိဋ္ဌိအယူနဲ့နေရင်သေပဲပေါ့လို့ဘယ်လိုကြောက်ပါအဲ့ဒါမှတ်ကြအာသူအဲ့ဒါကြောင့်ပြည့်ညပရမတ်မှာမကွဲတဲ့လူဘုရားကိုယ်တော်ကနိဗ္ဗာန်မဟောနဲ့ဒီလိုလေနိဗ္ဗာန်အာရုံမကြည့်တာကိုပြူချင်းကိစ္စလည်းမကြည့်ဘူးပါဘူးလားပါပါတယ်ဆရာကိုကကြက်တယ်နော်မှန်ပါတယ်ဆရာအင်းကြရုစီကေနာဒါကြောင့်ပြောတယ်ဒါတော့ယမကယဟန်ကိုရှင်သာရိပုတ္တရာကငါရှင်ဘယ်နဲ့ဖြစ်တာတော့ပြန်စစ်တဲ့တရား
သင်ရုပ်နဲ့ခန္ဓာတော့နားလေလေပါဗျာဒီလိုတော့အတော်သားပဲနော်မှန်ပါတယ်ဆရာဒါရုပ်နဲ့ခန္ဓာတော့နားလေတဘောရုပ်တရားနံတရားခန္ဓာနာမဆိုတာနားလေလေပါဗျာအဲ့ငါမေးစမ်းတာကြီးငါရှင်းအဲ့ဒီရုပ်နဲ့ခန္ဓာဆိုတဲ့တရားစုတွေဟာအနိစ္စလားအနိစ္စဟာဒါရီကအနိစ္စကြီးလေဗျာအနိစ္စကြီးရဲ့ကုဖြစ်ကုပြက်ကုဖြစ်ကုပြက်ဥပကိရေလို့ခဏိကမရဏအမြားဖြစ်တရားထက်ပြည့်နေတဲ့ရုပ်ပြဏ္ဍက်တိတာအနိစ္စတရားကြီးဖြစ်။ကောင်းပြီကွယ်။ငါ့ရှင်သိတော့သိတဲ့၎င်းရုပ်နဲ့ခန္ဓာဆိုတဲ့တရားကြီးအနိစ္စမှတော့သိ။အဲ့ဒါကြီးသုခလားဒုက္ခလား။ဟာဒါဒုက္ခကြီးပေါ့။အမြဲတမ်းပြည့်နေတဲ့တရားပဲသုခလို့ဒါဒုက္ခတရားကြီး။သင်္သာရိပုတ္တရာကိုယ်တော်ကတရားပြန်ရှင်းနော်။မှန်ပါလားဆရာ။တရားပြန်ရှင်း။ဒါကြီးအဲ့ဒီအနိစ္စဒုက္ခခေါ်ထားတဲ့ရုပ်နဲ့ခန္ဓာကမှသင်္ချာရှိတော့တော့ဒါရဟန္တာပဲဒါဆရာပဲဒါသူရှိကဘုရားပဲဒါပုဂ္ဂိုလ်ဒါသရဝါဒါယောက်ျားဒါမိန်းမသူတို့ဆွဲခေါ်တဲ့ပညာအကြီးကြီးဖြစ်ဖြစ်ပါဗျာဒါတွေဖြစ်နေတာပေါ့ကောင်းပါပြီဒီပညာတရားတွေကဒီလုံလံဆိုတဲ့ခန္ဓာငါးပါးရှိနေလို့ဆွဲဖြစ်နေပြီးဖြစ်နေဟုတ်ပြီဒါကခန္ဓာငါးပါးလည်းချုပ်သွားရော၎င်းပညာတွေရှိသေးရဲ့ရှိပါ့မလားဒီသာဝတိကျရာဒါရင်ကောင်းပြီအဲဒီရုပ်နဲ့ခန္ဓာငါ့ရှင်ဖြစ်ကြတဲ့အနိစ္စငါ့ရှင်ဖြစ်ကြတဲ့ဒုက္ခဆိုတဲ့တရားကြီးအဲ့ဒီတရားတွေဟာပြိမာစံတော်မူတဲ့အခိုက်မှာလုံးဝချုပ်ငြိမ်ရုပ်သိမ့်သွားတော့ကိုယ်ကလည်းပါသေးတယ်ပါပါဦးပြဒီဘက်တင်ချုပ်ဒီဘက်တင်ပြုတ်ဩယုံနာဓမ္မဒုက္ခကသိမ့်တွေချုပ်သွားတယ်လားဟုတ်ပါ့ဒီမှတ်ဒါပြေဒီယုံနာဓမ္မဆိုရဲခန္ဓာကောင်ကချုပ်တဲ့ခြင်းရဲ့အချိန်လေးမှာငါလည်းဒီလိုပုဂ္ဂိုလ်ပဲတရားဝါပဲလို့ခေါ်ကြပြည့်ရတရားကြီးရှိသေးရဲ့ရှိပါဦးပြပြုတ်ပါငါကျင်ဒီဒီကြလောက်ပဲခေါ်တာပြောတာကောင်းတယ်တဲ့နိဗ္ဗာန်ဆိုတာဒုက္ခခတ်သိမ်းချုပ်ငြိမ်သွားတဲ့သဘောလေးကနိဗ္ဗာန်ပဲလို့ဒီဒီညပိုင်းခြားပြီးတော့ခေါ်တာကောင်းတယ်ရှင်သာရိပုတ္တရာကပြန်ပြီးတော့သူ့တရားရှိတော့အဲ့ဒီတရားရှိနေရင်မတ္တကံနေပြီးတော့သောသောကပြောရဲ့ယုံနာနဲ့မှခန္ဓာငါးပါးတို့ဒီအနိစ္စအချက်ပဲဒုက္ခအချက်ပဲလို့အဲ့ဒီဉာဏ်ကြိုက်ကလေးတွေမြင်တာနဲ့သောတပ္ပတိမဉဏ်ရရဖို့ကနော်မှန်ပါလားဆရာယမကယဟန်ကြီးကြည့်ရအဲ့ဒါရှင်သာရိပုတ္တရာကဲလို့တရားရှိတရားမှန်လေးရသွားတယ်ဘောတဗာနဲ့ပြီးသွားအဲ့ဒါရှင်သာရိပုတ္တရာကမကယ်လဲလို့ရှိရဲ့နဲ့သူကဥစ္စရာဒိဋ္ဌိအယူအဆနဲ့ပြေပဲပုဂ္ဂိုလ်ပဲနော်မှန်ပါလားဆရာကယ်သွားမလို့ဝူကြီးကြပါဟောဝူကြီးကြဘာလို့ကြောက်ကြကောင်းလဲအယူလဲဆိုတာအဲ့ဒါမှတ်တာဒီတော့ကယမကယဟန်ကအဲ့ဒီရှင်သာရိပုတ္တရာဒီအခန်းလေးပြောစေခဏမှာသူဘောတဗတ်ဒီမညံလေးရလက်ဥပတ်ကြီးရှိခိုးတယ်ရှင်ဗျာတပည့်တော်နိဗ္ဗာန်အကြောင်းလဲပြီးသွားပြီနိဗ္ဗာန်ဆိုတာဒုက္ခခသိမ့်လို့ကျင်းချင်းချင်းသဘောကနိဗ္ဗာန်ပဲနိဗ္ဗာန်အကြောင်းလည်းတပည့်တော်ပြတ်ပြတ်သားသားနားလေပေါ်ပြီနိဗ္ဗာန်လည်းသိရပြီမြင်ရပြီတပည့်တော်လည်းတရားကြီးရပြီလို့အဲ့ဒီနေရာထားပြီးတော့ဝင်ခံလဲအဲ့ဒါသောတပ္ပတ္တိမဉ္ဇဏ်ဒီအခုပြောနေတဲ့ခန္ဓာလေးမှာသောတပ္ပတ္တိမဉ္ဇဏ်ကိုယုတ်တရားဖြင့်ရသွားတဲ့ပုဂ္ဂိုလ်တဲ့အဲ့ဒါသောတပ္ပတ္တိမဉ္ဇဏ်ရလို့မရရင်အဝိရှိသောကုပ္ပါလို့နော်မှန်ပါရဲ့ဆရာအဲ့ဒါဘုရားသက်တော်ထင်ရှားရှိခြင်းခါကအဲ့ဒီဖြင့်အခါတုန်းကတော့နိဗ္ဗာန်ဒီအယူဆတွေများပါတယ်တဲ့ဟုတ်ကဲ့လားမှန်ပါရဲ့ဆရာအုတ်ရတဲ့ကြီးကိုဒီဘက်ကရဟန္တာပြပြသွားပြီဘာမှမရှိဟုတ်လားမှန်ပါလားဆရာကျွန်တော်ဒီပုဂ္ဂလတ္တအတ္တကျူအစွဲင်းနဲ့ဖြစ်မလို့လားဖြစ်နေပါလားဆရာအဲ့ဒါကြောင့်စင်္ကာတိပုဒ်တရာသူ့ပြန်တရားရှိတဲ့အခါမှာယုံနာခန္ဓာတွေသူကတက်ပြီးသားနားလည်ပြီးသားတွေဖြစ်နေတော့တတ်တာတတ်တယ်နားလာလေတယ်အမှန်ကပုဂ္ဂလတ္တအတ္တကျူဆိုတာသက်ကတည်းကမကင်းမဲ့ဘူးကနော်မှန်ပါလားဆရာဒါကြောင့်စင်္ကာတိပုဒ်တရာကိုရောမြတ်တရားရှိနေတဲ့အထက်မှာဆိုပုဂ္ဂလတ္တအတ္တကျူကသူ့ရှင်းသွားဟုတ်မှန်ပါလေဆရာအဲ့တော့လည်းသောတပတ္တိမညာရသွားလားသောတပတ္တိမညာလည်းအရာနိဗ္ဗာန်လည်းပဲစိတ်ဆက်ကသိတတ်တဲ့တရားချင်းမျက်မှောက်ကြည့်ပါလေနိဗ္ဗာန်တကယ်တော့မြင်ဖို့ဗျာခုမှနားလေဖို့ဗျာခုမှအမှန်သိရပြီပေါ့နိဗ္ဗာန်လည်းအရှင်ဘုရားဟောတော်မူတဲ့တရားအရာနိဗ္ဗာန်လည်းမြင်ရပြီပေါ့တတိယတော့လည်းတရားကြီးရပြီပေါ့လေအဲ့ဒီမှာသောတပတ္တိမညာအရာလို့သောတာမှာအရှင်အရာရှိဖြစ်တယ်ယမကတို့နော်မှန်ပါလေဆရာအဲ့ဒါပါဠိတော်တည်းရှိပါတယ်ဒီဒေသနာတွေမကွယ်ရင်ကာလပါလို့ဒီတရားတော်ကြီးကကွယ်ကြအကြောင်းရှိပါဘူးဒါကြောင့်မလောက်လေးမလောက်စားနဲ့မလေးမစားအပြေးမွှားဆိုတဲ့ပုဂ္ဂိုလ်စားတွေကြတော့ပော့ပေါ်တန်တန်အနေအချင်းပြောတတ်ဆူတတ်တယ်ညွှန်ကြတတ်တယ်တိုက်တွန်းတတ်တယ်ကိုယူတဲ့အယူဝါဒလေးတွေနဲ့ဒါကြောင့်စစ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 ်နေနေတူရိစားကြညင်တိုင်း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 ပင်ပင်နဲ့စိတ်တိုင်းမှရှာတိုင်းခွေတိုင်းမှသိရောကြီးသိရောလာကြနော်မှန်ပါရဲ့တော့ပေါ့ဝတန်တာအများကြီးမပြောနဲ့မဆိုနဲ့နိဗ္ဗာန်နဲ့ပတ်သက်ဘုရားနဲ့ပတ်သက်မပြောဘူးသူတို့ပဲနိဗ္ဗာန်နဲ့ပတ်သက်မပြောနဲ့ဒါကြောင့်ဘုရားနဲ့
တကုံနဲ့ပြတကိုင်းနဲ့ပြထားတာအာသိပြကုံပဲနိဗ္ဗာန်နဲ့ဖရားလဲပြီးတော့အလုနာဘာဝဒီအဖြစ်မကင်းကောင်းတဲ့သဘောကြီးကလည်းသင်္ချာဖြစ်နေအဲဒါနိဗ္ဗာန်ဆိုတာခန္ဓာကံမျိုးထုတ်ငြိမ်သွားခြင်းဒီနိဗ္ဗာန်ပဲဘာမှမဖြစ်ဘူးဘာမှမရှိဘူးဆိုရင်အခုယမကယဟန်ယူထားတဲ့ဥစ္စရာဒိဋ္ဌိဝါဒဆိုတာမှတ်တာပါအဲဒါသာရကယုတ်ကြည့်တယ်ဆိုတာမှတ်ဒီလိုရင်ဥစ္စရာဒိဋ္ဌိတော်ဟုတ်လားမှန်ပါတယ်ဆရာဒီပတ်တယ်မှတ်တယ်ဒါပြန်ကောင်းပါလိဒီဘက်ကယန္တာပြေပြီးတော့ဟိုဘက်သွားဖြစ်တာပဲလို့သူတို့ယူလိုက်တော့ဘာဝါရဖြစ်သွားတတ္တရဝါရပါဩတတ္တရဝါရဖြစ်ဟုတ်လားမှန်ပါတယ်ဒီလိုယူရတော့တတ္တရဝါရဖြစ်မယ်တို့တိုင်းဘယ်နဲ့ယူပါဒီဘက်ကယန္တာပြေပြီးတော့ဟိုဘက်သွားဖြစ်တယ်လို့လည်းမဆိုအောင်ဒီဘက်ကယန္တာပြေပြီးတော့ဟိုဘက်ဘာမှမဖြစ်ဘူးလို့လည်းမဆိုအောင်ဟုတ်လားမှန်ပါတယ်ဆရာတပီးတခြားအားဖြင့်အတ္တကတကအနေအားဖြင့်ဦးပြောင်းသွားတဲ့သဘာဝကိုထေကြသွားဖြစ်နော်မှန်ပါတယ်ဆရာဒီဘက်တည်းဘာမှမဆိုင်ဒီဘက်တည်းဘာမှမဆိုင်အဲ့ဒါတို့ကျွေးရင်စတော်ကြီးများဥပမာပေးထားတာကတော့အမှန်ကတော့ဒီတေကတတက်ကိုအပြီးပြီးတော့ခန္ဓာ၅ပါးနဲ့ဆက်ဆက်ပြီးဖြစ်တဲ့နိဗ္ဗာန်ပဲဒါရိုက်တဲ့ခန္ဓာ၅ပါးနဲ့ဆက်ဆက်ပြီးဖြစ်တော်လေခန္ဓာ၅ပါးနဲ့ပတ်သက်တဲ့အရေးအငွေအယောင်အယောင်လေးမှမပါလာတော့တတိတ္တရဲ့အနေအားဖြင့်သိချယူဖြစ်တဲ့တက်ဘာနဲ့ပမာပြလဲလို့တို့မို့ကုန်များကြောက်တဲ့ပရိညာတန်ဖိုးရှိတဲ့ပရိညာတွေကလည်းထုတ်လာသွားပါလေဆရာဒေတာကြီးလားကြားတယ်ဥပမာလေးမှတ်ရှင်ဆရာလေးနိဗ္ဗာန်တပေါ်လာုံပြရွှင်ညွန်အမနာရွှင်ဆောင်ဝဲကောင်းတဲ့ရွှင်ညွန်အကြီးအကြီးတွေကနေပြီးတော့ပရိညာဖြစ်ဖြစ်ဘူးလားဖြစ်ပါလေဆရာဘလို့ပြီးဖြစ်ပရိညာမျိုးဖြစ်တာဟင်းဘယ်လိုကောင်းမှမပြီးရအောင်လားအဲ့ဒီပရိညာကဘလို့ပြီးဖြစ်တယ်လဲလို့မေးတယ်ရွှင်ညွန်ကြီးပြီးဖြစ်တာပေါ့ဟုတ်လားမှန်ပါလေဆရာဒီကောင်းဒီကောင်ပရိညာလေးကြောက်ကြပါလေဘယ်ဆုံးမလို့ပြီးပဲကောင်းဟုတ်ပါဘူးဘယ်ဖြစ်တော့ဘိုးဘကထပါလေအေးဟုတ်လေသားဟုတ်လေသားဟုတ်လေသားမှတ်ကြဟေးမှတ်ကြမှတ်ကြမှတ်ကြအဲ့ဒီဘိုးဘကထွက်တဲ့ကြောက်တဲ့ပရိညာတွေကဘယ်ထက်ထွက်တယ်လဲလို့မေးတယ်ဟာသူ့နေနေလေးကထွက်တာပါအေးရည်ကြီးတဲ့ထွက်လာတာပေါ့နော်မှန်ပါတယ်ဆရာရည်ကြီးအပြီးကြီးဖြစ်တာမဟုတ်လားမှန်ပါတယ်ဆရာရည်ကြီးနဲ့ကင်းဖြစ်သလားမဖြစ်ပါဘူးဆရာဒါလည်းသူရည်ကြီးလားမဟုတ်ပါဘူးဆရာရင်းဖို့ပေါ့ဟုတ်ပါဘူးရင်းကြီးနဲ့တွေ့လားမတွေ့ပါဘူးတန်ဖိုးချင်းရောမတွေ့ပါဘူးဆရာသမာဝါချင်းရောမတွေ့ပါဘူးဆရာတကူအိတ်ကြီးပါလားမတွေ့ပါဘူးဆရာမတွေ့ဘူးပေါ့မတွေ့ပါဘူးအေးအဲ့ဒါကြီးအဲ့ဒါကြီးနော်မှန်ပါတယ်ဆရာရင်းကြီးမိဖြစ်တယ်ရင်းကြီးတဲ့ဖြစ်လာတယ်တို့မဟုတ်လားမှန်ပါတယ်ဆရာဒါပေမဲ့ရင်းကြီးမိဖြစ်ရင်းကြီးတဲ့ဖြစ်လာတဲ့အရာဝတ္ထုတွေဖြစ်နေကစားလို့ပရမညာဘုရားရောက်လာတော့ရင်းကြီးနဲ့ဆက်သေးလားမဆက်တော့ဘူးဆရာရင်းကြီးအိုးရောင်ကပါသေးလားမပါဘူးဆရာရင်းကြီးအသွေးအမိုးလေးပါသေးလားမပါဘူးဆရာရင်းကြီးအနံလေးပါသေးလားမပါတော့ဘူးရင်းကြီးနဲ့ဆက်ချင်းနဲ့တူသေးလားမတူတော့ဘူးဟုတ်အဘောတရေးဖြစ်တာဖြစ်လာပါလားအဲ့ဒါနိဗ္ဗာန်တဖြစ်ဖို့ပေးတာကြီးတယ်တေကတ္တပရမနဲ့အတေကတ္တပရမတေကတ္တပရမခန္ဓာငါးကိုအပြီးပြုဖြစ်တဲ့နိဗ္ဗာန်ပဲဒါတော့မဟုတ်လားမှန်ပါတယ်ဆရာခန္ဓာငါးကခန္ဓာငါးအတူတေကတ္တပရမအပြီးပြုပြီးတော့ဖြတ်ခနဲ့ပေါ်လာတဲ့နိဗ္ဗာန်တကြီးရောက်လာတဲ့ပုဂ္ဂိုလ်ကြတော့အတေကတ္တပရမတေကတ္တဆိုနံသေးရလားနံတော့တေကတ္တပရမဆိုရင်နံသေးရလားမနံတော့ဘူးတေကတ္တနေဘက်ကပရမအရေးအယောင်လေးမပေါ်သေးရဲ့မပေါ်တော့ဘူးအငွေ့လက်ကလေးရောမပါတော့ဘူးသဘောလေးရောမပါတော့ဘူးတေကလည်းမပါဘူးပေါ့တေကလည်းမပါဘူးဩလုံးလုံးမတူတော့ဘူးနော်မှန်ပါတယ်ဆရာဒီဒါသဗ္ဗေသံတေကတ္တဓမ္မနာပฏิပက္ခပฏิပက္ခဘူတာနိဗ္ဗာန်နံသဗ္ဗေသံခါသိလို့တေကတ္တဓမ္မနာတေကတ္တခေါ်တဲ့ယုံနံဓမ္မတရားကြီးပฏิပက္ခဘူတာဆန်းကျင်ပြည့်ဖြစ်ဖြစ်သောတရားကြီးနိဗ္ဗာန်နံနာမနိဗ္ဗာန်ကြီးဟောတေကတ္တလည်းကြိုးချင်းကသွားပေါ့ကြောင်းတော်ကြီးဖြစ်သွားပေါ့နားလေနားလာသဘောကျရပါပြပါအဲ့ဒါအတ္တကတ္တပရမတ္တဖြစ်ပေါ်လာအောင်အဲ့ဒါမှတ်နာကြကောင်းပါလားဒါကြောင့်နိဗ္ဗာန်တရားကြီးကြီးနိဗ္ဗာန်တရားအနေအချင်းလဲပုံနှန်းကြီးတပွဲတကယ်သင်္ချာရှိတယ်ဆိုတော့အတိပယရတနောက်ပိုင်းကြတော့ဒေဝိကပုံနဲ့ပြိမှန်နဲ့ရှိပုံကိုပြပါမယ်ဟာပုံနဲ့ပြိမှန်နဲ့မှတ်စာပြောနေပါဟာပုံနဲ့ပြိမှန်နဲ့ရှိဟောမယ်မထင်ပါဘူးလို့အဲ့ဒီလိုလဲပြောမနေကြတဲ့ရတဲ့ကြတဲ့တို့တို့တို့ကြီးကြပါမှာနိဗ္ဗာန်ဒီဘုံတန်းကြီးတပွဲတကယ်ရှိရယ်ဆိုတဲ့နေရာရောက်လျှို့ထုတ်ပြနေတဲ့အချို့ရောက်ပြသွားမှာဒါတော့တင်ညာကြီးတင်ညာဆက်ကဆက်ကမပြည့်စုံနဲ့စူးစမ်းပြီးနာကြပြောလာပြောတယ်ခုညကြတယ်လူတွေသိကြမတူကမိုးလင်းရဲ့ရွာလိုက်တာတုံးလုံးပဲလဲကုန်သွားတယ်ခုကလည်းတော်တော်ပြတ်ပလိုက်တုံးရလည်းမိုးရရဲ့နေမကောင်းတာကနေပြီးဒါနိဗ္ဗာန်ဆန်းနေတဲ့ပုဂ္ဂိုလ်တွေပဲပုဂ္ဂိုလ်အနေအချင်းထင်ရှားရှိကုန်တော်တော်ပြတဲ့တက်လာရနာသာဥပါဠိတော်ပေါ့ကွာနော်မှန်ပါတယ်ဆရာနိဗ္ဗာန်ကြီးဘုံတန်းကြီးဘုံတန်းကြီးတပွဲအားဖြင့်တကယ်ထင်ရှားရှိဘုံပေါ်လာပြီးတရားကြီးနိဗ္ဗာန်ဘုံတန်းကြီးမှာစံညနေရတဲ့
အရသာဘယ်လောက်ကောင်းကလေးလို့ပြောလို့ပြလို့မဖြစ်နိုင်အောင်အရသာဒုနဲ့ပြည့်စုံတယ်တဲ့နိဗ္ဗာန်စမ်းရနော်မှန်ပါလားဆရာဘယ်လောက်တန်ဖိုးရှိတဲ့ဒုက္ခလဲဆိုတဲ့အကြောင်းပြထားတာအမှန်တန်သဘာဝကြတို့အမြိုက်ရေရှင်တို့အမြိုက်ပုတ်တာတို့စားရပြီလေရေးတာကြားဘူးလားကြားပါတယ်အညာရည်စင်တို့အပြိုက်ပုတ်တာတို့တဲသုံးဆိုအပြိုက်ရက်ဆိုနော်မှန်ပါတယ်ဆရာအမိတာပုတ်ကတာအမိတာပုတ်ဆိုတာအမရိတာပုတ်အမရိတာပုတ်ပုတ်ရင်းကတော့အမိတာပုတ်ကိုနော်မှန်ပါတယ်ဆရာအဲ့ဒါအမိတာပုတ်ကိုအပြိုက်လို့သူ့နှကိုရှိသေးဆိုတာအမတပုတ်ပါလေအမတအဲ့ဒီအမတဆိုတဲ့ပုတ်ဟာတခြားဟောပေါ့နိဗ္ဗာန်ရဲ့နာမည်အမတသေခြင်းကင်းသောနိဗ္ဗာန်အမတသေခြင်းကင်းသောနိဗ္ဗာန်ဒါအမတဥပ္ပုံနဲ့နိဗ္ဗာန်ကိုဖော်ထုတ်ပြီးသားတဲ့အ ਨੇ ဒါအမတသိခြင်းကတော့နိဗ္ဗာန်လို့ဒီတနေ့လာထွက်နေကြတယ်အမြိုက်ဆိုတဲ့တရားအ ਨੇ ကလေးကတော့နည်းနည်းအထွက်နေအမတအမြိုက်နဲ့တူတော့နိဗ္ဗာန်ဒီလိုမလားအမတသိခြင်းကတော့နိဗ္ဗာန်အမတသိခြင်းကတော့နိဗ္ဗာန်ဒါပဲပြောရင်အမတအမြိုက်နဲ့တူတော့နိဗ္ဗာန်ဒီလိုမလားနော်မှန်ပါတယ်ဆရာအဲ့ဒါအလားနေအဘုရားပြုံးကြပါလေအကြိုက်ရည်စင်အကြိုက်ရည်စင်အကြိုက်တုတ်တာနဲ့ဘယ်လိုလဲပြုံးကြပါလဲအဲ့ဒီအကြိုက်တဲ့တူသောနိဗ္ဗာန်ဆိုတဲ့သဘောလေးဟာဒါကြောင့်အမတမှာတစ်ချက်ထွက်တာအမတံအကြိုက်တဲ့တူသောနိဗ္ဗာန်တနည်းသိခြင်းသဘောတရားမရှိသောနိဗ္ဗာန်နည်းနည်းထွက်နော်မှန်ပါလားဆရာဒါကြောင့်နိဗ္ဗာန်၌အတ္တပကဋ္ဌိနာအမတသရိတ္တတာအမတံနတ္တမတံမရဏဝယောအခိတိအမတံနှစ်ချက်အမတနဲ့ဒီထိုနိဗ္ဗာန်ရဲ့အရသာတူသင်ချောင်းဆိုလိုက်ဦးကနိဗ္ဗာန်နာနိဗ္ဗာန်ဒီအတ္တပကထေနရောက်တဲ့လူတွေ့တဲ့လူမြင်တဲ့လူတို့ဟောလူတို့မပေးနဲ့ရောက်တဲ့လူတွေ့တဲ့လူမြင်တဲ့လူတို့မရောက်ရဲနိုင်မမုန်းနိုင်အာလာမပြေနိုင်တော့အဲ့တဲ့ဘောကြောင့်ကြည့်ကြည့်သေးတာကြည့်နိဗ္ဗာန်တကယ်နိဗ္ဗာန်ဘုံတိုင်းကြီးတကယ်ရှိလားမရှိလားသေးတာကြည့်နိဗ္ဗာန်နဲ့နိဗ္ဗာန်ဒီအတ္တပကထေနရောက်တဲ့သူမြင်တဲ့သူတွေ့တဲ့သူတို့မရောက်ရဲနိုင်မမုန်းနိုင်မပြေနိုင်တော့အဲ့တဲ့ဘောကြောင့်အမတသရိတ္တအမတအဲ့လောက်တာပိုက်တဲ့တူသောသဘောကြောင့်အမတအမတမီအလားသူနိဗ္ဗာန်အားမတမရဏဝယောသိခြင်းသဘောတရားသည်နတ်သူမရှိတိတိတသမားထိုးကြောင့်အမတမီကြည့်ကွယ်အဲ့ဒီပဋိသင်္ကြန်ပဲပါဠိတော်မှာပြထားတာမှတ်ကြလေအိမ်တိုင်းကောင်းပါသိုးထားတာကနိဗ္ဗာန်အတ္တပကတ္တအနေရှိတယ်အတ္တပကတ္တအနေဆိုတော့ဘာလဲလို့မေးကြခိရောက်တဲ့လူတိုင်းတွေ့တဲ့လူတိုင်းမြင်တဲ့လူတိုင်းမရောက်ရဲနိုင်ဘူးတဲ့နော်မှန်ပါတယ်ဆရာမမုန်းနိုင်ဘူးတဲ့အာသာမပြေနိုင်ဘူးတဲ့အာသာမကောင်းဘူးမပြေနိုင်ဘူးတဲ့တွေ့တာကြည့်ဟေ့အဲ့ဒီနိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်များဟာနိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်တိုင်းနိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်တိုင်းနိဗ္ဗာန်တွေ့တဲ့ပုဂ္ဂိုလ်တိုင်းဟောလို့ဆိုရတဲ့နိဗ္ဗာန်တကယ်ရှိမှပေါ်နေဘူးလားပေါ်လာတယ်အဲ့နိဗ္ဗာန်ရောက်တဲ့သူတိုင်းနိဗ္ဗာန်တွေ့တဲ့သူတိုင်းနိဗ္ဗာန်မြင်တဲ့သူတိုင်းဘာဖြစ်မရောက်ရဲနိုင်ဘူးရဲ့နော်မှန်ပါတယ်ဆရာမမုန်းနိုင်ဘူးတဲ့မပြေနိုင်ဘူးတဲ့ဟုတ်လားမှန်ပါတယ်ဆရာဘာနဲ့တူလဲလှုပ်တာအကြိုက်လှုပ်တာနဲ့တူရဲ့အကြိုက်လှုပ်တာနော်မှန်ပါတယ်ဆရာအမတသရီတတ်တာအကြိုက်လှုပ်တာနဲ့အကြိုက်လှုပ်တာနဲ့တူသည်ဖြစ်ကြအမတအမတကြီးအမြိုက်သုတ်တာဆိုတာအမတပုဂ္ဂလလို့အမြိုက်ခေါ်တာသုတ်တာသုတ်တာနတ်သုတ်တာဆိုတာကြားဘူးကြားပါကြားတယ်ကြားပါနတ်သုတ်တာကတော်တော်ကောင်းဘူးကြားတာခန့်စားဘူးစားဘူးစားဘူးတောင်းပဝဲကြပွားကြီးနော်နတ်သုတ်တာဆိုတာအကောင်းဆုံးပွားနော်မှန်ပါတယ်ဆရာတို့ယတတကြတဲ့နေရာမှာတက္ကရာဆရာကအရသာဆိုတာဟာတဲ့တို့လူလောကရှိတဲ့အရသာတွေစုံနေမလားစုံပါတယ်ဆရာအကျိုးကျေငါစာအပန်ကနိုင်ငံကြအမျိုးမျိုးချွင်းလုပ်လာတဲ့ကြာပေါ်တင်လိုက်ရင်ဘယ်လိုနေလဲခြူတယ်စိတ်နဲ့အဖန်နဲ့ဆက်တဲ့ငန်းနဲ့ခါတဲ့စိုက်ကြတယ်ဘယ်နဲ့ကောင်းတယ်ဘယ်နဲ့ခြူတယ်ဘယ်နဲ့စိတ်နဲ့ရလာတယ်ရှိတယ်မဟုတ်လားရှိပါတယ်ဗျအဲဒီလူလောကရှိတဲ့ရလာတွေတဲ့
ဘယ်ရတာပူကောင်းနတ်လူတာပူကောင်းဟောနတ်လူတာပူကောင်းနားလေနားလေနတ်လူတာကြတော့စမ်းမိတဲ့ပုံကိုယ်တိုင်းကအာသာကြီးလို့ဖြစ်ပါ့မဖြစ်ပါဘူးမုန်းလို့ဖြစ်ပါမဖြစ်ပါဘူးကြာအာသာလို့ရှင်နေမုန်းလို့ဖြစ်ဖို့မှန်ပါတယ်ကြာဟေးအဲ့ဒီနတ်လူတာညာလူတွေတဲ့ဘယ်တော့မှအာသာမပြေဘူးခေါ်နော်မှန်ပါတယ်ကြာဘယ်တော့မှမမုန်းနိုင်ဘူးကြာဟုတ်ကဲ့မှန်ပါတယ်ကြာဟေးဘယ်တော့မှမမေ့နိုင်ဘယ်တော့မှမဟုတ်နိုင်ဘယ်တော့မှအာသာမပြေနိုင်ဘူးရဲ့အဲ့ဒီနတ်လုတ်တာနဲ့တမူတူတယ်ဆိုလို့တဲ့လုတ်တာပိုက်ပေါ့နော်မှန်ပါတယ်ဆရာအမြဲလုတ်တာလို့သူတို့ခေါ်ဒါတို့ပဋိသင်္ဍာမဲ့ပါဠိတော်မှာတည့်ရကြသွားတဲ့စကားကအဲ့ဒါမှတ်သားရကောင်းပါလေဒါလောက်တို့ဒီတိအောင်ကိုရောမြတ်ကလည်းပဲနှိမ့်နဲ့ကျွတ်ကျွတ်နဲ့တူတူငန်းကလူတော်ဝါးတွေရိတ်ချမြောက်ဆိုပြီးတော့အမျိုးမျိုးပြကြနေနော်မှန်ပါတယ်ဆရာဒါလေးတွေစဉ်းစားလို့ကောင်းတယ်ဩနိဗ္ဗာန်သူရောလူရောလူပဲနေလိုမိဖို့လူဘာမှမရှိဘူးဆိုလို့ရှိရင်လည်းပဲဒီလိုဂုံသူတွေပြောနေကြတယ်မလိုပါဘူးနော်မှန်ပါတယ်ဆရာအခုတော့နိဗ္ဗာန်အပြတ်ရအင်မတန်မှခက်ပမာဏနဲ့ဒီလဲဆိုတော့သစ္စန္တခေါ်တဲ့အမိဝန်းတို့ကစက္ကုနှစ်ခွင်အလင်းမရတဲ့ပုံကိုဟောတာကအဖြူတာကအနိဒာကအဝါလို့ပြောဖြစ်ပါမလားမဖြစ်ပါဘူးဆရာအဲ့ဒါဖြစ်ရင်လားဖြစ်မယ်လောကလုံးမှာရှိတဲ့တတ္တဝါတွေဘုရားကိုယ်တိုင်နိဗ္ဗာန်ရှိနေပုံနဲ့နိဗ္ဗာန်ရှိတဲ့အချင်းဟာအာကာရတွေထုတ်ပေါ်ပြီးပြောလို့နားရပါလားနားမလားဟောသူကလာခဲ့နော်မှန်ပါတယ်ဆရာဒါကြောင့်နိဗ္ဗာန်တည်းအတ္တပကတိနအမတ္တသရီတ္တအမတ္တနတ်သားရေမတ္တမရဏဝယောအတ္တိပိအမတ္တဒီမြာပြသွားလားအန္တပတ်ကြကောင်းအတ္တပကတအဲ့သဘောရှိအဲ့တုဒ္ဒနဲ့တူတယ်တဲ့နိဗ္ဗာန်ဘာဖြစ်လို့ရောက်တဲ့သူတိုင်းတွေ့တဲ့သူတိုင်းမြင်တဲ့သူတိုင်းဘယ်တော့မှမမုန်းနိုင်ဘူးတဲ့ဘယ်တော့မှမပြေနိုင်ဘူးတဲ့ဘယ်တော့မှမဝနိုင်ဘူးတဲ့နော်မှန်ပါတယ်ဆရာဒါအလွတ်အလွတ်ကိုပဲတကယ်သရဝကြကြနဲ့ကိုရောမြတ်ကပြသွားတာအော်နိဗ္ဗာန်မရှိရင်လည်းသူပြောကြမလို့နိဗ္ဗာန်တကယ်ရှိတာလို့သူတူငန်းကလူတကာရိတ်ချမ်းပြောင်ဆိုတော့ကိုရောမြတ်လည်းဒီပြောင်ပဲညွန်ကြပြသွားမှုတဲ့ဆိုတဲ့သဘာဝတွေထင်ရှားဘူးလားထင်ရှားပါတယ်အမှန်တမ်းထင်ရှားတယ်အဲ့ဒီနေရာမှာဖောက်ပြဲပြီးတော့အာနိဗ္ဗာန်မှာအောင်ဒီချုပ်ငြိမ်သွားတာနိဗ္ဗာန်ပဲဆိုရင်သွားတော့ကြီးလေတော့တွန်းတော့မကြည့်ရပေါက်ရလာချလိုက်ပြီးသွားလိုက်နေရက်ဖြစ်လိမ့်နော်မှန်ပါတယ်ဆရာအမှန်တရားကြောက်ရကောင်းတယ်လူသားနိဗ္ဗာန်ပေါ်စားတယ်မယူတဲ့ပေါ်စားတယ်မပြောနဲ့သူကပြောရင်ပြောပါစေလို့ဒါတော့နိဗ္ဗာန်ရဲ့ဂုံကျေးဇူးဟာအသိတရားဂုံနဲ့ပြတော်မူခြင်းကြောင့်တစ်သက်လုံးအသက်ရှင်ခြင်းကာလပတ်လုံးနိဗ္ဗာန်ရဲ့ဂုံကျေးဇူးကြီးပဲရှိကျူးနေလို့ဂုံနိုင်ရအကြောင်းမရှိနော်မှန်ပါတယ်ဆရာပြောလို့ဟောလို့လည်းကုန်နေကြအကြောင်းမရှိတဲ့ဘုံအပြင်တော့ကြီးမားတဲ့တရားပေါ့နော်မှန်ပါတယ်ဆရာဒါကြောင့်နိဗ္ဗာန်ကြီးဘုံအပြင်ပြိမာအပြင်ထင်ရှားရှိတယ်ဆိုတဲ့သဘာဝနောက်ပိုင်းကြကြလာတာပြောပါမယ်၎င်းနိဗ္ဗာန်ဘုံကြီးဒီဘုံအပြင်ပြိမာအပြင်ထင်ရှားရှိတဲ့အတိုင်းခုဘုံပြိမာကြီးမှာခိုးပြီးတော့မူကြတယ်ဘုရားပစ္စည်းကဗုဒ္ဓယန္တာအစရှိတဲ့နိဗ္ဗာန်သာပုဂ္ဂိုလ်ကြီးလည်းပဲထင်ရှားရှိတဲ့အကြောင်းလည်းပဲခြားလောက်ပြီးတော့ပြပါမယ်လीနော်မှန်ပါတယ်ဆရာအာရမိမိကိုမိမိခုအေးလာတဲ့ဥရဝဖောက်ပြန်လာတဲ့အခါကြီးမှာပြက်ဖွင့်စက်ကလေးပြတ်မသွားအောင်တို့တင်လာလို့တင်လာလာတွေမိမိတို့လက်ထွက်မှာညံလေးတွေရှင်းလင်းသွားအောင်ပေါ့ဖွင့်စက်ကလေးတွေမပြတ်အောင်ကိုယ့်ရဲ့ကြားမှာကြီးလည်းလေးစားပေါ့နေထိုင်မကောင်းရှိတဲ့ပုံကိုလည်းပြင်းပြီးလုံနေနဲ့ညပြည့်သွားမနေဘူးညပြည့်သွားမနေဘူးဒါနာကျင်လို့ဖြစ်တဲ့တရားမဟုတ်ဘူးသူ့အခါကျမှသူနာရတာဒီနိဗ္ဗာန်ရဲ့အကြောင်းမှမပြတ်သားလို့ရှိတယ်တို့နိဗ္ဗာန်အာရုံပြတာကိုခက်အာရဘိဒဘုခက်တာအပါသားပါလို့နိဗ္ဗာန်လိုခြင်းနဲ့ဆန္ဒတာပြင်းပြပေါ်တော့တော့ခက်ခဲ့ဘူးလားခက်ပါတယ်ဆရာအဲ့ဒီလိုဖြစ်နေမယ်လို့ဒါကြောင့်နိဗ္ဗာန်တာကြီးပြက်ပြက်သားလားနားရသွားလို့ရှိရင်နိဗ္ဗာန်လိုခြင်းနဲ့ဆန္ဒတာဒီလည်းပြင်းလာမယ်ဆန္ဒတာပြင်းလာလို့ရှိရင်မရရအောင်တိုးပြီးတော့ကျိုးစားမယ်ကျိုးစားရင်မုတ်ချက်ရမယ်ဆိုတဲ့သဘောထားလေးဒီနေပေါ့ကွာနော်မှန်ပါတယ်ဆရာဒါကိုလည်းကိုစမ်းပါကြီးလေးစားကြ